နာမည်ကျော်အမေရိကန်ရော့ခ်တေဂီတာအဖွဲ့ Eagles ကိုပူးတွဲထူထောင်ခဲ့သူတစ်ဦးဖြစ်တဲ့ Glenn Frey ဟာဒီနေ့လာနေတော့ကအသက်68နှစ်အရွယ်မှာကွယ်လွန်သွားပါတယ်။နမိုးနီးယားနဲ့အဆင့်အမြင့်ရောင်ယောဂအပအဝင်ယောဂတော်များကိုတပြိုင်တည်းခံစားခဲ့ရပြီးနယူးယောက်မြို့မှာမနေ့ကကွယ်လွန်သွားတဲ့အကြောင်း Eagles ဂီတာအဖွဲ့ရဲ့ website မှာဖော်ပြထားပါတယ်။Eagles တေဂီတာအဖွဲ့ဟာ1980ပြည့်လွန်နှစ်ကာလတွေတုန်းကအကျော်ကြားဆုံးတေဂီတာအဖွဲ့တစ်ခုဖြစ်ခဲ့တာပါ။အဲ့ဒီအချိန်က Eagles အဖွဲ့ရဲ့ဒီအထင်ရှားဆုံးသချင်းအများပြားကို Free ကပူးတွဲရေးသားခဲ့တာဖြစ်ပြီးတော့ဒီအထက်မှာမြန်မာပြည်အများပြားကြိုက်နေတတ်တဲ့ Hotel California သချင်းလည်းပါပါတယ်။1980ပြည့်လွန်နှစ်ကစတင်ဖွဲ့စည်းခဲ့တဲ့ Eagles တေဂီတာအဖွဲ့ဟာ1980ခုနှစ်မှာကွဲသွားခဲ့ကြပြီးမဲ့လို့1994ခုနှစ်မှာပြန်လည်ပေါင်းစည်းခဲ့တာဖြစ်ပါတယ်။ကမ္ဘာပေါ်မှာလူကြိုက်အများဆုံးစင်မြင့်ဖျော်ဖြေပွဲတွေကိုတင်ဆက်နိုင်ခဲ့တဲ့ဂီတာအဖွဲ့တစ်ခုလည်းဖြစ်ပါတယ်ရှင်။